တိတ်ထံပြုကြင့်ကြံအားထုတ်သူတွေသတိထားဖို့ရအလှည့်ကြီး6မျိုးကြောင်းပြောချင်ပါတယ်။သိတ္တိလိုင်းမဟိတ္တိလိုင်းသမာဓိလိုင်းဝိပဿနာလိုင်းကိုကြင့်ကြံအားထုတ်တဲ့အချို့သောပုဂ္ဂိုလ်အားတွေတွေ့ကြုံရတဲ့အလှည့်ကြီး6မျိုးရှိတယ်။နက်လက်တိုက်လက်တက်လက်ပရမတ်လက်ရာဇလက်ဝိဇာလက်ဆေယလက်ဖြစ်ပါတယ်။ခုပြောခဲ့တဲ့အလှည့်ကြီး6မျိုးထဲမှာတစ်မျိုးမျိုးနဲ့တွေ့ကြုံလှည့်ဖြားချင်ခရရင်မိမိကြင့်ကြံအားထုတ်တဲ့သမာဓိအထုတ်ထိတ်မရောက်ပဲချက်ချာလဲပြီးမပေါ့မမြောက်မအောင်မမြင်နိုင်တော့ပါဘူး။ဒါကြောင့်ဖြစ်နိုင်ပါလျက်နဲ့အလှဲထဲဝင်ပြီးမပေါ့ရမအောင်မြင်ပဲရှိပါကအချိန်ကုန်အလဟတဖြစ်မယ်။မိမိအာယုံမှာတော့၎င်းအကြောင်းမှာတော့၎င်းမိမိယုံကြည်တဲ့သူက၎င်းမြောက်ပင့်ပြောတဲ့အခါအပြောနဲ့ယုံပြီးအလှဲထဲဝင်သွားရင်အာယုံမှာစွဲပြီးပြန်ထွက်ရခက်လာတယ်။ဒါကြောင့်မိမိအလုပ်မိမိအကျင့်မိမိကျင့်ကြံအားထုတ်ရမှာတပါ။ဘယ်အရာကိုမှစိတ်မဝင်စားပဲကိုယ့်အလုပ်သာကိုယုံကြည်ပြီးကျင့်ကြံအားထုတ်ကြစေလိုပါတယ်။နက်လေနက်နဲ့နီးစပ်သူတွေကမြည်သည့်နမှန်မသည့်မြင်းဖြူရှင်လိုလိုမေဝနာလိုလိုကိုကြီးကျော်လိုလိုဝင်ပူးပြီးပြောတကြတယ်။ဒီနက်တွေကဘယ်မှာလဲမသိမိမိကိုယ်ကိုတရေစီနေလားဖိတ်တာစီနေလားမသိရုံလွယ်ကလက်ခံပြီးချက်ချာလဲပြီးအာယုံကမထွက်တော့ပါဘူး။မိမိကျင့်စဉ်ပေါ်အလေးမထားပဲနှယုံနေပါကအလဲခံရပြီးတမာရီပညာမတတ်တော့ပဲလဲနေပါတော့မယ်။နောက်ပြီးတော့နက်တွင်ဆုံးရနက်လှခံရခြင်းကိုနက်လှလို့ခေါ်ပါတယ်။တိုက်လှတိုက်နေနီးစပ်သူတွေကလည်းဥစ္စာတိုက်လို့လို့ငကတိုက်လို့လို့ဒေးစွန်မတိုက်ကလို့လို့တိုက်ပွဲလာလှခိုင်းလိုက်ငကစာကြွေးခိုင်းလိုက်ဘဲတိုက်ကိုပူဇော်လိုက်ဆက်သဖြင့်တိုက်နေနီးစပ်သူများတိုက်ယုံသူများကိုလှဲ့ပြီးပြောမိပြီးယုံနေပါကကိုကျင့်စဉ်ပဲပြက်ပြီးတိုက်နောက်လိုက်တိုက်လှသူများခံရပြီးလဲထွက်နေပါမယ်။ကိုကျင့်စဉ်တမာတိပညာအထုတ်ထိတ်ကိုမပေါက်ရောက်နိုင်တော့ပါဘူးဒီပုံကူမျိုးကတော့တိုက်လေပေါ့တက်လေတချို့ပုံကူမျိုးကြတော့ဘိုးမင်းကောင်တက်ဘိုးဘအောင်တက်ဆိုပြီးတက်စကားနက်စကားတွေပြောဘာတွေပြောမှမသိမင်းကဘိုးမင်းကောင်ဆက်မင်းကဘိုးဘအောင်ဆက်ဒီလိုပြောပြီးစိတ်ထဲမှာဘိုးမင်းကောင်ကပဲဆောင်းလျှောက်တယ်လို့ဘိုးဘအောင်ကပဲဆောင်းလျှောက်တယ်လို့ခြားခြားလေပြီးကိုကျင့်စဉ်တမာဒီအထက်ကိုမတက်နိုင်တော့ပဲရစ်တန့်ပြီးရောက်နေတဲ့အဆင့်မှာသာပြောနေတယ်တက်စီးနေပါကအထုတ်ထိတ်မပေါ့ရောက်မအောင်မြင်နိုင်တော့ပါဘူးဒီပုံကူမျိုးဟာတက်စီပြီးလှည့်စားခြင်းခံရတဲ့တက်လက်ခံရသူဖြစ်ပါလေအမှန်တကယ်သိတိရှင်မဟိတိရှင်တွေဟာအငွေအာယုံသာပေးပြီးဆောင်းလျှောက်တတ်ပါလေမိမိအနေနဲ့မေတ္တာပွားမေတ္တာပို့မှုတည်တာအဓိကဖြစ်ပြီးကိုယ့်အလုပ်ကိုပြီးမြောက်အောင်ကျင့်ကြံအားထုတ်လုပ်ကံရမှာဖြစ်ပါလေပရမတ်လက်ပရမတ်လက်ဆိုတာမိမိကျင့်ကြံအားထုတ်ပြီးတမာရီအနေငယ်ရပါကဝိပဿနာတရားပရမတ္တသစ္စာတရားတွေကိုပါဇက်ကဟော့ပနေပြောနေပြီးကျင့်စဉ်လျှော့ချပြီးငာရနေပြီးပရမတ္တသစ္စာသိနေပြီးဆိုပြီးအလက်ခံရပြီးတော့အတုအစစ်မခွဲခြားနိုင်ပဲနှစ်ထင်သွေးရောက်ပရမတ်ယူယူပြီးပညာတမာရီအထုတ်ထိတ်မရောက်နိုင်တော့တာကိုပရမတ်လဲလို့ခေါ်တယ်။ယာစလဲတချို့ပုဂ္ဂိုလ်တွေကငါဟိုဘဝကအနွယ်ထာမင်းကြီးသာသနာပြုမင်းကြီးပဲငါကတော့ဖြင့်ဘင်းတော်မင်းကြီးငါကအလောင်းဖျားကွာဆိုပြီးနောက်ဘဝမင်းပဲဆိုပြီးကြောသည်မြယုံသူတွေမြောက်ပေးသည်မြယုံထင်ကြောင်းတွေထင်နေမိမိရဲ့မဖြစ်စလောက်လေးအထုံးမှုနဲ့ပေါ့မြောက်အောင်မြင်နေပြီဆိုတဲ့အတွင်းနဲ့ရှေးဘဝနောက်ဘဝတွေမျော်ရွှေးပျော်နေတဲ့ဒီလိုအလဲခံရခြင်းကိုယာစားလှဲ့ကောမင်းလှဲ့လို့ခေါ်တယ်ဒီလိုအလဲခံရတဲ့ပုဂ္ဂိုလ်တို့ဟာကိုယ့်ကိုယ်ကိုအထင်ကြီးဘဝင်မြင့်ဒီလက်ကိုမကြော်နှောနိုင်ပဲချက်ချလဲခံရတတ်တယ်ဝိဇ္ဇာလဲဝိဇ္ဇာလဲဆိုတာကတော့ငါကဘာဝိဇ္ဇာကြီးဖြစ်ပြီးဘာတွေရနေပြီဘလိုတွေဖြစ်နေပြီစိတ်ကြံတိုင်းဖြစ်နေပြီကိုကိုကိုပါဇက်ကဝိဇ္ဇာဆိုတဲ့အတုံးနှုံမချတော့တဲ့သဘောကိုမြဲကျင့်ရမယ်ကျင့်စဉ်အာဇိနကကုသိုလ်ကိုမလုပ်ဝိဇ္ဇာဆိုပြီးထင်အောင်ထင်မှားဖြစ်နေတယ်ဒါကဝိဇ္ဇာလဲဆရာလဲဆရာလဲဆိုတော့ကတော့ရေးသမျှစာအုပ်တွေဖတ်အကုန်လက်ခံယုံကြည်လို့ငါကဘယ်ကဘာစကြီးတားလိုက်တာကွာဘယ်နိုင်ငံကိုဘလိုကဲတင်ပြစ်လိုက်တာငါကဘယ်အစင်းထိကျင့်ကြံထားတာကွာကူဘနကူတော့ဘနတော့ငါကဘယ်ရာထူးအဆင့်กว่าဆိုပြီးပြောတိုင်းရေးတိုင်းယုံပြီးဖြစ်နိုင်ခြင်းရှိမရှိဝေဖန်ပိုင်းခြားစဉ်းစားနိုင်ခြင်းမရှိပဲပြောသည်မရေးသည်မလက်ခံယုံကြည်နေတာဆရာလဲလို့ခေါ်တယ်ယုံမှုထွက်နိုင်ပဲခြားခြားလဲနေတတ်ပါတယ်ဒါကြောင့်သိတိလိုင်းမဟိတိလိုင်းကို၎င်းတမာတိဝိပဿနာလိုင်းကို၎င်းတက်လန်းနေတဲ့ပါရမီရှင်တွေဟာရှေးဖြစ်စဉ်နောက်ဖြစ်စဉ်အတိတ်အနာဂတ်ကိုပြန်လည်စဉ်းစားမတွေ့တော့ပဲခုပြောခဲ့တဲ့တရကားဆရာတော်ကြီးသတိပေးညွှန်ကြားပေးတဲ့အလဲကြီးတွေကိုရှောင်ရှားပြီးပြစ္ဆုတ်ပံတက်တဲ့မိမိရဲ့ကျင့်စဉ်ကိုရင့်ကျက်ထုတ်မှုနဲ့အောင်စူးစမ်းကြပါလို့တိုက်တွန်းလိုက်ရပါတယ်။